စကားပြောဆိုခြင်းဟာလည်းအရေးချင်းတစ်ခုဖြစ်တာကြောင့်လူငယ်တွေအနေနဲ့စကားအရာမှာကျွမ်းကျင်ဖို့စကားပြောစွမ်းရည်တိုးတက်လာဖို့အတွက်စာများများဖတ်ကြဖို့ပထမအကြိမ်တက္ကသိုလ်အပေါင်းဆုံးမြန်မာစကားပြောစွမ်းရည်ပြိုင်ပွဲမှာပထမဆုံးရရှိခဲ့တဲ့ရန်ကုန်တက္ကသိုလ်အဓိပတိအသင်းရဲ့အသင်းခေါင်းဆောင်မတ်ကြညိုသင်းကပြောပါရယ်မတ်လ14ရက်နေ့ကရန်ကုန်မြို့ရန်ကုန်တက္ကသိုလ်ဝိဆာခန်းမှာရန်ကုန်တက္ကသိုလ်ကိုစားပြုအဓိပတိအသင်းဟာဂုံပြူပွဲအခမ်းအနားပြုလုပ်ပေးခဲ့တာပါစာရန်ဖတ်ပေမဲ့လည်းစကားပြောခြင်းတဲ့လူတွေပါရှိရပေါ့ဒါတော့ introvert နဲ့ extrovert ပေါ့ငါတော့ပေါ့အဲ့ဒါဆိုတော့စကားပြောကောင်းတိုင်းလည်းဒါဝါစာပြေဝါတာမဟုတ်ပါဘူးဝါစာပြေဝါတိုင်းလည်းစကားပြောကောင်းတာမဟုတ်ပါဘူးအဲ့တော့စကားပြောတယ်ဆိုတာကတော့အရေးချင်းတစ်ခုပေါ့နော်ဒါကတော့ကိုယ့်ရဲ့မိုးရွာပါအရေးချင်းလည်းပါမယ်ပြောစားဖို့ဖတ်တိုင်းတာလည်းပါမယ်ပြောရင်အလေးချင်းပေါ့အလေးချင်းတစ်ခုရပါမယ်ဟုတ်ပထမကြိမ်တက္ကသိုလ်ကောလိပ်ပေါင်းစုံမြန်မာစကားပြောစွမ်းရည်ပြိုင်ပွဲဖို့အဆင့်ကိုတနိုင်ငံလုံးအတိုင်းအတာအရတက္ကသိုလ်အသီးသီးကရွေးချယ်ရှင်ပြိုင်ပြီးတက်ရောက်လာတဲ့အသင်းချစ်တင်ဝင်ရောက်ရှင်ပြိုင်ခဲ့ကြတာဖြစ်ပါတယ်။ဒါအပြင်ပညာသင်ကာလအတွင်းတန်းနေရှိဆရာနဲ့တပည့်အပြန်အလှန်ပြောဆိုလေ့ကျင့်ပေးခဲ့တာကြောင့်ကျောင်းသားကျောင်းသူတွေအနေနဲ့စကားပြောစွမ်းရည်တက်လာခဲ့တယ်လို့လည်းပြောပါတယ်။ပညာရေးဝန်ကြီးဌာနမိုင်းတဲနဲ့ Skynet တို့ပူးပေါင်းစီစဉ်ကျင်းပတဲ့ပထမအကြိမ်စကားပြောစွမ်းရင်ပြိုင်ပွဲမှာပထမဆုံးရရှိခဲ့တဲ့အဓိပတိအသင်းကိုရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းကစုငွေ7,150,000နဲ့စုဖလားဒုတိယဆုရတကုံမောင်အသင်းကိုမိုင်းတဲရဲ့ဥက္ကဋ္ဌဦးခမောင်စိုးကစုငွေ7,600,000နဲ့စုဖလားအသီးသီးဂုံပြူရှင်းမြင်ခဲ့တာလည်းဖြစ်ပါရယ်ခင်ဗျာ